ကိုယ်ပါလေးလံထိုင်းမိုင်းနေပြီလားရဇိုနာနဲ့အတူအခုအဲ့လက်တွေကိုမြောက်ပြီးလှူရှားကြမယ်လန်စနဲ့နေရတွေပိုင်ဆိုင်ဖို့ရဇိုနာနဲ့စတင်စို့အစီအစဉ်ကိုအမတီဖော်မှာအပတ်စဉ်စောင့်ကြည့်ပြီးမြေကူရဲလက်ချက်ငန်းတွေကိုအတူတန်းလှူကြရအောင်တင်းရဲ့ကိုယ်ပိုင်ပါဝင်လှူရှားမှုတွေကဘဝကိုရှုံးမပေးဘဲရင်ဆိုင်နေသူတွေအတွက်ကိုကြီးထောက်ပံ့မှုဖြစ်တာမို့ဂျင်းဦးပြေရှင်ရပြီးစိတ်ရ